elegant ရောပြန်ပြောကြိုဆိုလိုက်ပါရရှင်ဒီပတ်မှာဆိုရင် sheet marks နဲ့ပတ်သက်ပြီးတော့ do's and don'ts ခွင့်ချက်လေးပြပြပေးခြင်းပါတယ်အခုမြင်တွေ့နေရတာတော့ဘာလို့ဘာကြီး marks ဖြစ်ပါတယ် mask သုံးမယ်ဆိုရင်တပတ်မှာ2ရက်အနည်းဆုံး3ရင်ပို့ပြီးတော့ကိုယ်သားရေးပို့ပြီးတော့ကောင်းပါတယ်ပြီးရင်ဒီ mask တွေဟာဆိုရင်များသောအားဖြင့်တချို့သူတွေဆိုဖွင့်တော့တစ်ခါသုံးလိုက်တာရှိတယ်အဲ့လိုမျိုးမသုံးမင်းနဲ့ပထမဦးဆုံးဒီလိုမျိုး mask ကိုသုံးတော့မယ်ဆိုရင်ဒီ mask ကိုအရင်ဦးဆုံးဖိရပါမယ်ဘာဖြစ်လို့လဲဆိုတော့ဒီထဲမှာရှိရဲ့အနစ်ရည်တွေရှိရဲ့အနစ်ရည်တွေကဒီရဲ့ mask တွေပို့ဝင်အောင်လို့ပါဒီမျိုး mask ကိုဘာလို့အများသုံးတယ်လဲဆိုတော့ဒီ mask တွေမှာဆိုရင် whitening ပါတယ် vitamin တွေပါတယ် essence တွေအများကြီးပါတယ်အဲ့တော့တပတ်မှာ2ခေါက်သုံးမယ်ဆိုရင် aesthetic clinic တွေတော့အများသွားကြမှာမလိုပါဘူးဒီမျိုး mask ကိုဝယ်မယ်ဆိုရင်ကိုယ့်ရဲ့အသားအရည်နဲ့လိုက်ဖက်တဲ့ mask ကိုဝယ်ရမှာဖြစ်ပါတယ်ဒီကတော့အခုမြင်တွေ့နေရတော့ဘာလို့ပါကြီးရဲ့ whitening incentive whitening ဖြစ်ပါတယ်ဒီကတော့ milk နဲ့ပတ်သက်ပြီးတော့ mask ဖြစ်တယ်နံပါတ်3တစ်ချက်ကတော့ဒီကပါလဲဆိုတော့Family mask ဖြစ်ပါတယ်။လက်ကင်ကဒီနေ့မှာတရားသုံးကြပါဖြစ်ပါတယ်။ Okay အခုဖောက်လိုက်မယ်နော်။ mask ပါ2မျိုးရှိပါတယ်။ဒီကတော့တစ်လွာပဲပါတဲ့ mask ဖြစ်တယ်။တချို့ mask တွေအားဆိုရင်2လွာပါတဲ့ mask ရှိပါတယ်။အဲ့တော့နံပါတ်4ချက်အနေနဲ့2လွာပါတဲ့ mask ကိုသုံးမယ်ဆိုရင်ပထမဦးဆုံးအပေါ်ပိုင်းကအလွာကိုချွတ်ပြီးတော့ပြစ်ထုတ်ရမယ်။ပြီးမှဒုတိယအလွာကိုမျက်နှာမှာကပ်ရမှာဖြစ်ပါတယ်။ mask ကတဲ့နေရာမှာတည်တည်ချာကပ်ဖို့အရေးကြီးပါတယ်။အဲ့တော့ mask ကတဲ့နေရာမှာဒီနောက်ဒီအောက်ကိုဒီချာဖိရလို့တချို့သူတွေကဒီအောက်မှာဒီမျိုးလက်လွတ်ထားရှိပါတယ်ဒီလွတ်တာဟာ mask ကနေအထိထိရအောင်ဖြစ်နိုင်ပါဘူးအဲ့တော့ဒီအောက်ကိုပါနံပါတ်5တစ်ချက်အနေနဲ့တေချာဖိပြီးတော့ကတ်ရမှာဖြစ်ပါတယ်ပြီးရင်ပို့တဲ့အရည်လေးရှိပါတယ်တချို့သူတွေကဒီ mask ထဲမှာရှိတဲ့အရည်ကိုပြစ်ထုတ်ကြတယ်ဒါအောင်မပြစ်ထုတ်သင့်ပါဘူးပို့နေမယ်ဆိုရင်ဒီ mask တွေကအရည်လေးယူမယ်လက်ဖွားလေးထည့်ပြီးရတယ်လက်ဖွားလေးမှာရှိတော့ထည့်ပြီးတော့ဒီမှာပို့နေတဲ့အရည်လေးကိုလေဘဲမှာပို့လိုက်ရပါတယ်လက်ကလေးလည်းပို့လို့ရပါတယ် mask တက်တော့မယ်ဆိုရင် mask ရဲ့အနောက်မှာရှိတဲ့အညိုးကိုတေချာဖတ်ရပါမယ်။ဘာဖြစ်လဲဆိုတော့တချို့ရဲ့ mask တွေက10မိနစ်ကနေမိနစ်20ထားပြီးတော့ကတ်လို့ရတဲ့ mask ရှိရဲ့။လက်ကရဲ့ဒီမှာမြင်တွေ့နေရတာ10မိနစ်ကနေမိနစ်20ထားပြီးတော့mask ကိုကတ်လို့ရတဲ့ mask ပါတယ်။ mask တက်ပြီးတော့အိပ်ပျော်တာပဲကြားတယ်။အဲ့ဒါလုံးဝမကောင်းပါဘူးရှင်။အဲ့ mask တက်တော့မယ်ဆိုရင်10မိနစ်ကနေမိနစ်20အတွင်းကတ်ပြီးရတယ်ဒီ mask ကိုတေချာစွာချုပ်ပြီးတော့အိပ်ရဝင်သင့်ပါတယ်။ဒီ mask ကိုချုပ်ပြီးသွားပြီဆိုရင်ဒီမျိုး mask ကိုမိနစ်20ပြည့်လို့နည်းနည်းချုပ်ပြီးသွားပြီဆိုရင်ကိုယ့်ရဲ့မျက်နှာမှာပေါ့နော်အရည်လေးတွေကျန်နေတာရှိပါလိမ့်မယ်အဲ့တော့ဒီလိုမျိုးကိုတချို့သူကဒီမျိုးမျက်နှာကိုပေါ့နော်လက်လေးနဲ့ကျန်းကျန်းလေးရိုက်တာဒါမကောင်းပါဘူးအဲ့တော့ mask ကိုတက်ပြီးတော့ mask ကိုချွတ်ပြီးပြီဆိုရင်ကိုယ့်ရဲ့မျက်နှာအသားအရည်အထဲကိုဒီ mask မှာရှိရဲ့ essence whitening တို့brightening တို့ဝင်တော့တိတိကျကျပေါ့နော်ဖြည်းဖြည်းတတ်တာနဲ့ကိုယ့်ရဲ့အသားအရည်ကို massage လုပ်ပြီးတော့ထားရမှာဖြစ်ပါတယ် mask တက်ပြီးဆိုတချို့သူတွေကမျက်နှာတိကျပါတယ်ဒါလုံးဝမားနေတဲ့အယူဆပါ mask တက်ပြီးတာနဲ့ကိုယ့်ရဲ့အသားအရည်ကို massage ဖြည်းဖြည်းလေးလုပ်မယ်ဒါပြင်ညာအိပ်ရဝင်လို့ရပါပြီရှင်